အားလုံးပဲမင်္ဂလာပါ။အာညီမတို့ဒီနေ့မှာဆိုလို့ရှိရင်တော့ MOE ရဲ့ Market Leader တင်နန်းကိုတက်ရောက်ခဲ့ကြရတဲ့လုပ်ငန်းရှင်တွေရဲ့ဒီဇိုင်းတွေကိုတွားရောက်ပြီးတော့လေ့လာမှာဖြစ်ပါတယ်။အာညီမတို့ MOE မှာ Market Leader တက်ခဲ့တဲ့လုပ်ငန်းရှင်တွေကတော့အများကြီးပဲပေါ့နော်။ဒါပေမဲ့ဒီနေ့မှာဆိုလို့ရှိရင်တော့ဒီလုပ်ငန်းရှင်တွေတချို့တွေကဇိုင်းတွေကိုတွားရောက်ပြီးတော့လေ့လာမှာဖြစ်တဲ့အတွက်ကြောင့်ဘယ်ဇိုင်းတွေလဲဆိုတာကိုညီမနဲ့တူတူလိုက်ပြီးတော့ကြည့်ရှုပေးကြပါအောင်နော်။အခုဆိုလို့ရှိရင်တော့ညီမတို့အားလုံးစစ်တဲ့ဒူနိုင်ရန်နာဆိုတဲ့ဆိုင်ကိုရရှိနေရပြီဖြစ်ပါတယ်။ဒီဆိုင်ကဆိုဒီဆိုင်ရဲ့ဖောင်ဒါတောက်စကားဆိုလို့ရှိရင်ညီမတို့ MOE ရဲ့တနန်းသားတွေကတအုပ်လည်းဖြစ်ပါတယ်။အရင် batch တွေမှာဒီဆိုင်ရဲ့ဖောင်ဒါကညီမတို့ MOE market leader ကိုတက်ရောက်ခဲ့တယ်ပေါ့နော်။အခုဆိုလို့ရှိရင်ဒီဒူနိုင်ရန်နာကရွှေဆိုင်လောကမှာမတည်ရတူလည်းမရှိဘူး။ဆိုင်ဝဲရဲ့အများကြီးလည်းရှိတယ်။ပြီးတော့အခုဆိုလို့ရှိရင်လည်းဆိုင်ထဲမှာဒီမျက်မြင်ပေါ့နော်။ customer တွေလည်းအများကြီးရနေပြီဖြစ်ပါတယ်။အဲ့ဆိုလို့ရှိရင်တော့ဒီ29 Century ရဲ့အနာဆိုင်ကိုတစ်ချက်လုံးညီမတို့ပတ်ပြီးတော့ကြည့်ရှုလိုက်ရအောင်နော်ဆိုလို့ရှိရင်တော့ညီမတို့ကဒီ29 Yanna ဆိုတဲ့ဆိုင်လေးကိုတွားရောက်ပြီးတော့လည်လာခဲ့ရပဲဖြစ်ပါတယ်။အဲ့ဆိုလို့ရှိရင်တော့ညီမတို့ဒီဆိုင်လေးပြီးပြီဆိုရင်နောက်တစ်ဆိုင်ကိုထပ်ပြီးတော့တွားကြရအောင်နော်။ညီမတို့ရောက်ရှိနေတာက Zebra Showroom ဖြစ်ပါတယ်။ဒီ Showroom မှာဆိုလို့ရှိရင် Zebra ဒီ product တွေရှိရဲ့အပြင်နောက်တစ်ခုက Printo Sunflower Wine နဲ့ UO Cake ဆိုတဲ့လုပ်ငန်းတခြား product အခွဲတွေလည်းရှိသေးတယ်ပေါ့နော်။နောက်တစ်ခုအနေနဲ့ဆိုရင်တောင်တကုန်းမှာဆိုလို့ရှိရင်လည်း Classic Homeman ဆိုတဲ့လုပ်ငန်းတစ်ခုလည်းရှိသေးတယ်။အဲ့ဒါက Zebra ဆိုလို့ရှိရင် market မှာ leader ဖြစ်နေပြီ။နောက် UO Cake တို့နောက်တခြား product အခွဲတွေစီးပွားရေးလုပ်ငန်းအခွဲတွေကတော့အခုဆိုလို့ရှိရင် Zebra ကိုထိုးပေါင်းနေပြီးတော့ market မှာဥဆောင်နိုင်အောင်လို့စူးစမ်းနေရပဲဖြစ်ပါတယ်။ဒီလုပ်ငန်းတွေကိုဦးစီးဦးဆောင်လုပ်နေတဲ့ Manager Director လုပ်ငန်းရှင်အမဆိုလို့ရှင်လေညီမတို့ဆရာကိုတူရာရဲ့ Market Leader တင်နန်းကိုလုပ်ငန်းတွေသူ့လုပ်ငန်းတွေမှာအကျိုးရှိရဲ့ idea တွေရအောင်လို့ဒီ Market Leader ကိုလာပြီးတော့တက်ရောက်ခဲ့ပါတယ်။အဲ့ဒါဆိုလို့ရှင်တော့ဒီလုပ်ငန်းတွေကဘယ်လောက်တောင်အောင်မြင်နေရဲ့လုပ်ငန်းတွေဖြစ်နေလဲဆိုတာကိုညီမနဲ့တူတူလိုက်ပြီးတော့ကြည့်ရှုလိုက်ရအောင်နော်။ဆိုလို့ရှင်တော့ညီမတို့ကတိုင်းစစ်တီမှာရှိရဲ့တိုင်းငံ၃ခုဆိုရဲ့စင်ရွှေရန်နာဆိုင်ကိုရောက်ရှိနေရပဲဖြစ်ပါတယ်။ဒီဇိုင်းလေးရဲ့ထူးခြားချက်အနေနဲ့ဆိုလို့ရှင်ရင်အလဲစည်းကိုအယောင်ဖိုင်နဲ့ဒီကတ်တမိုင်းဈာရဲမှာလူကြိုက်များရဲပေါ့နော်။ဒီဇိုင်းရဲ့လုပ်ငန်းရှင်ကလည်းညီမတို့ market leader ကိုတင်နန်းကိုလာပြီးတော့တက်ရောက်သွားတဲ့လုပ်ငန်းရှင်တွေကတအုပ်ပဲဖြစ်ပါတယ်။ဒီမအနေနဲ့ဆိုလို့ရှင်ရင် market leader တင်နန်းတက်ရောက်ပြီးတဲ့အခါမှာဒီသူ့အနေနဲ့ရောင်းအားတွေပို့တက်လာရဲ့ customer service တွေကိုပို့ပြီးတော့ကောင်းကောင်းပေးနိုင်လာရဲပေါ့နော်။နောက်တစ်ခုအနေနဲ့ဆိုရန်ကုန်မှာမကတဲ့နဲ့ဒီနယ်တွေမှာလည်းထပ်ပြီးတော့သူအယောင်ပွဲလောက်လာနိုင်တယ်။အားကြောင့်မလို့သူ့လုပ်ငန်းမှာလည်းတော့ယုံကြည်ချက်တွေအများကြီးရှိလာတယ်လို့ feedback လေးပြန်ကြားပါတယ်။အခုလိုမျိုးအဲ့လိုမျိုး feedback လေးကြားရတဲ့အတွက်လည်းညီမတို့ MOE ဘက်ကနေအရင်ဝန်သားပါတယ်။အဲ့ဆိုလို့ရှိရင်ညီမတို့ဒီလုပ်ငန်းအနေနဲ့လည်းအခြေအနေလေးဘယ်လိုလေးရှိလဲဆိုတာကိုညီမနဲ့တူတူလိုက်ပြီးတော့လေ့လာလိုက်ရအောင်နော်။ဆိုလို့ရှိရင်တော့ညီမတို့စီမှာ market leader လာပြီးတော့တက်ရောက်သွားတယ်ဒီလုပ်ငန်းရှင်အမတူရဲ့ရွှေဆန်အိမ်ဆိုတဲ့စင်ရွှေရန်နာဆိုင်လေးကိုရောက်ရှိနေရပဲဖြစ်ပါတယ်။ဒီလုပ်ငန်းရှင်အမဆိုလို့ရှိရင်လည်း market leader တက်ပြီးနောက်ပိုင်းမှာဒီရောင်းအားတွေတက်လာတယ်ပြီးတော့သူ့ရဲ့လုပ်ငန်းကလည်း market level တစ်ခုကိုရောက်လာတယ်ဆိုရယ်ညီမတို့ feedback လေးပြန်ပြီးတော့လည်းကြားသိရပဲဖြစ်ပါတယ်ဆိုလို့ရှိရင်နောက်ထပ်ရောက်ရှိနေတဲ့နေရာကတော့ညီမတို့ instant lane မကြီးပေါ်မှာရှိနေတဲ့ဒီ car showroom တစ်ခုပဲဖြစ်ပါတယ်။ဒီ car showroom ကတော့ညီမဒီ car showroom function ကဆိုလို့ရှိရင်ညီမတို့ရဲ့ MOE မှာရှိရဲ့ market leader တင်နန်းမှာတက်သွားခဲ့တဲ့လုပ်ငန်းရှင်တွေကတအုပ်လည်းဖြစ်ပါတယ်။အဲဆိုလို့ရှိရင်တော့ညီမတို့ဒီ car showroom ကိုညီမနဲ့တူလိုက်ပြီးတော့ကြည့်ရှုလိုက်ရအောင်နော်။
ရှင်ရဲ့လုပ်ငန်းရှင်တွေအနေနဲ့ဆိုလို့ရှိရင်လည်းညီမတို့မာကတ်လီဒါတန်တန်းမှာလာပြီးတော့တက်ရောက်ခဲ့ကြရပေါ့နော်ဒီမာကတ်လီဒါတန်တန်းတက်ရောက်ပြီးမှသူတို့အနေနဲ့ idea ကောင်းတွေလည်းအများကြီးရရှိသွားခဲ့ကြရအထူးသဖြင့်ဒီလုပ်ငန်းဘက်ကနေပြီးတော့ပြန်သိရသလောက်ဆိုလို့ရှိရင်ဒီသူတို့အနေနဲ့ social platform တွေမှာ customer တွေရဲ့လိုအပ်ချက်တွေကို handling ကောင်းကောင်းလုပ်နိုင်လာတယ်အဲဒါကြောင့်မလို့ရောင်းရည်လည်းပို့ပြီးတော့များလာတယ်ဒါလေးကတော့ညီမတို့မာကတ်လီဒါတန်တန်းတက်ပြီးနောက်ပိုင်းမှာပြန်ပြီးတော့ရလာတဲ့ feedback ကောင်းတွေတစ်ခုပဲဖြစ်ပါတယ်ဟုတ်ပြီးတော့ဒီကားရှင်မှာလည်းတခြားကားမျိုးစားတွေလည်းအများကြီးစုံလင်စွာရှိရတဲ့အတွက်ကြောင့်တကယ်လို့ကားစိတ်ဝင်စားတဲ့သူတွေအနေနဲ့ဆိုရင်ဒီကားရှင်ကိုလာရောက်ပြီးတော့ကြည့်ရှုကြဖို့ဖိတ်ခေါ်ပေးချင်ပါတယ်ဒီနေ့မှာဆိုလို့ရှိရင်တော့ညီမတို့မာကတ်လီဒါတန်တန်းမှာတက်ရောက်ခဲ့ကြရတယ်။လုပ်ငန်းရှင်တွေရဲ့လုပ်ငန်း၅ခုတိတိကိုညီမတို့တွားပြလည်လာခဲ့ပါတယ်။အဲဆိုလို့ရှိရင်လူချင်းမင်းတို့အနေနဲ့လည်းကိုယ့်လုပ်ငန်းကိုဒီမာကတ်မှာဥဆောင်ခြင်းနဲ့ထိတ်ဆုံးရောက်ခြင်းနဲ့ဆိုလို့ရှိရင်တော့အခုတစ်ခေါက်ဖွင့်မယ်မာကတ်လီဒါဘက်ဒီမှာတေချောင်ပေါက် join ပြအောင် join ဖို့တိုက်တွန်းချင်ပါတယ်နော်။